ကိုကျွန်တော်တချင်းတစ်ပုံဖြေးထားတယ်မန္တလေးစိတ်တင်းလို့နဲ့ဆိုဟုတ်အဲ့တော့ဒီလိုဆိုင်တောင်းအောင်နဲ့ဒီလိုမှကျွန်တော်တချင်းတစ်ပုံဆိုချင်ပါတယ်မြမဟန်ပန်စစ်စစ်လေးကြည့်ပြီးတော့ကျွန်တော်ဖြတ်တန်းနေတဲ့ဘဝကိုလည်းထင်ရတဲ့တချင်းတစ်ပုံပါဒီတချင်းရဲ့အမိကဘွဲကြိုက်ခင်လို့အမိရပါ ကလေးမြို့ကလေးရမှာစပယ်ပန်းတွေဇွန်ပန်းတွေမြန်လေးပန်းတွေလွန်ခဲ့တဲ့အနည်းအစိတ်သုံးစဲအဲ့ဒီကာလာတွေအားပေးခဲ့တဲ့အမတွေညီမတွေအားလုံးလည်းဒီတချင်းလေးနဲ့တတိတရာကျေးဇူးတုံ့ပြန်ပါလေနော်ဒါကြောင့်မန္တလေးမြို့ကြီးမေတ္တာတွေကိုတုံ့ပြန်တော့အပြင်ပွဲချက်ခင်းဆိုတဲ့တချင်းလေးကိုမန္တလေးစိတ်တင့်လို့ရဲ့အတီးနဲ့နောက်ပြီးတော့ဘိဒတ်ကိုမေတ္တာရက်ခံပြီးတော့ ရှင်သဘင်အမှုပညာရှင်တွေပါမာတဲ့ကြည့်မယ်ကွာဟာညာကြရင်အလူမန်တက်မှလဲစိတ်တင့်လွန်တီးမယ်တဲ့သွားမယ်ကွာစသည်အပြင်နော်အဲ့ဒီကလေးကစိတ်တရားနိုးကြပြီးတော့အခုတညနေလုံးတညလုံးသွားလိုက်ကြတာလူတွေချစ်တော်ပြည်သူတွေမနေ့ ချစ်တဲ့တွေစံတဲ့ချင်းကိုချက်ချင်းပြပြပါမယ်တန်းစရာဆိုတဲ့ချင်းပြုချက်မင်းကိုကွယ်
Yeah.